အားလုံးပဲမင်္ဂလာပါလင်္ကာ channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်အခုတင်ဆက်ပေးမှာကရွေးကောက်ပွဲအတွက်တရုတ်ကူညီတောင်းခဲ့တဲ့ American သမ္မတ Trump အကြောင်းပဲဖြစ်ပါတယ် American သမ္မတ Donald Trump ကရွေးကောက်ပွဲအနိုင်ရဖို့တရုတ်စီကအကူအညီတောင်းခဲ့တယ်လို့ American အမျိုးသားလုံခြုံရေးအကြံပေးအောင်ဂျွန်ဘိုဒန်ကသူ့ဆောင်အစ်စ်ထဲမှာရေးသားခဲ့ပါတယ် American လယ်သမားတွေရဲ့ layer truck ကုန်တွေကိုတရုတ်ကဝယ်ဖို့သမ္မတ Trump လူလာခဲ့တယ်လို့ဂျွန်ဘိုဒန်ရဲ့အသင့်ဖြတ်ချီမဲ့ဆောက်ထင်းမှာရေးသားထားပါတယ်သမ္မတ Trump အင်ဂျီရိုဘလူးလက်ပတ်နေတယ်ဆိုတာကိုအံဩသင့်လောက်မပြောမဆိုပဲဖုံးထားခဲ့တယ်လို့လည်းအဲ့ဒီဆောက်ထင်းမှာရေးသားထားကြောင်းဆောင်းထွက်မီမီဒီယာတွေရဲ့အကြူသုံးသပ်ချက်တွေမှာဖော်ပြထားကြပါတယ်သမ္မတ Trump ဆိုရဖွဲ့ကအဲ့ဒီစောင်းကိုစင်ပေါ်ရောက်မလာအောင်ပြိပင်မှုစူးစမ်းနေပါတယ်ဂျွန်ဘိုဒန်ဟာဥပဒေချိုးဖောက်တာပဲဒါအစင်းမြင့်လို့သိသိထားတဲ့သတင်းချက်လက်တွေကိုဖွင့်ပြချက်မရပဲသူထုတ်ပြောလို့မရဘူးလို့ Fox News ဌာနနဲ့ပြောကြားရမှာသမ္မတ Trump ကပြောခဲ့ပါတယ်သူ့ကိုကြုတ်ဖွင့်ရေးပေးခဲ့ပါတယ်ဒါပေမဲ့သူကကြာဆုံးသွားတဲ့လူတစ်ယောက်ဖြစ်သွားပါပြီလို့လည်းချက်လောင်းပြောကြားခဲ့ပါတယ်ဂျွန်ဘိုဒန်ဟာ2018ခုနှစ်ဧပြီလမှာအင်ဂျီရိုစီမံခန့်ခွဲရေးအဖွဲ့ထဲပါဝင်လာခဲ့ပြီးနောက်နှစ်စက်တင်ဘာလမှာနှုတ်ထွက်သွားခဲ့ပါတယ်သူကသူ့သဘောနဲ့သူနှုတ်ထွက်တယ်လို့ဆိုပေမဲ့သမ္မတ Trump ကတော့ကြီးကြီးမားမားသဘောကွဲမှုတွေကြောင့်အလုံးဖြုတ်ဖြစ်ခဲ့တယ်လို့ဆိုပါတယ်သူကသမ္မတ George W. Bush လက်ထက်တည်းကတာဝန်ထမ်းဆောင်ခဲ့မှုပြီးနိုင်ငံခြားရေး policy နဲ့ပတ်သက်ရင်သဘောထားတင်မှသူတယောက်ဖြစ်လူသိများပါတယ်အမျိုးသားလုံခြုံရေးအကြံပေးအရာရှိဖြစ်နေတာဝန်ထမ်းဆောင်စဉ်မှာသူကအမေရိကန်သမ္မတရဲ့ပြည်တွင်းပြည်ပလုံခြုံရေးကိစ္စများဆိုင်ရာထိပ်ဆုံးအကြံပေးဖြစ်ခဲ့ပါတယ်သူကရေးတဲ့စာအုပ်ကို The One Where It Happened လို့နာမည်ပေးထားပြီးစာမျက်နှာ989မျက်နှာပါရှိပါတယ်ဇွန်လ23ရက်နေ့မှာစာအုပ်ထွက်မှာပါဒါပေမဲ့အမေရိကန်ပြည်ထောင်စုတရားရေးဝန်ကြီးဌာနကဒီစာအုပ်ထုတ်ဝေခွင့်ပိတ်ပင်နဲ့အရေးပေါ်အမိန့်တရထုတ်ပေးဖို့တရားသူကြီးတယောက်ကိုပြီးခဲ့တဲ့ပုဒ်ဟူးညကပြောဆိုခဲ့ပါတယ်အစိုးရရဲ့အခုညလှုပ်ဆောင်ချက်အချင်းကြီးပါပဲနိုင်ငံရေးလှုပ်ဆောင်ချက်သာဖြစ်ပြီးဘာမှအကျိုးသက်ရောက်မှုဖြစ်မှာမဟုတ်ပါဘူးလို့စာအုပ်ထုတ်ဝေသူဆိုင်မွန်နဲ့ရှက်စတာကုမ္ပဏီကဆိုပါတယ်ကမ္ဘာလုံးမှာစောက်ပေါင်းသိန်းနဲ့ချီဖြန့်ဝေပြီးပြီဖြစ်လို့စောက်ထုတ်ဝေဝင်ပိတ်လဲဘာမှဖြစ်လာမှာမဟုတ်တော့ဘူးလို့ဆိုပါတယ်ဒီစောက်ထဲမှာရေးထားတာတွေကမှန်ခဲ့ရင်ဒါကကိုကျင်းသိက္ခာအရာဆက်ဆုပ်ယွန်းရှားစရာကောင်းယူတာမကပဲအမေရိကန်ပြည်သူတွေအတွက်သမရတယောက်ထမ်းဆောင်ရမယ်မြင့်မြတ်တဲ့အလုပ်တာဝန်ကိုသွေးဖြီးတာလဲဖြစ်ပါတယ်လို့နိုဝင်ဘာလမှာသမရထရန်ဒီမိုကရက်ပါတီပြိုင်ဘက်သမရလောင်းဖြစ်လာမဲ့ဂျိုးဘိုင်ဒန်ကလည်းဆိုပါတယ်ရှိချင်းဖင်နဲ့ပတ်သက်တဲ့ဆွဆွဲချက်ကတော့ပြီးခဲ့တဲ့နှစ်ဇွန်လကဂျပန်နိုင်ငံအိုဆာကာမြို့ G20 ထိပ်သီးအစည်းအဝေးမှာသမ္မတ Trump နဲ့သမ္မတရှိချင်းဖင်တွေ့ဆုံဆွေးနွေးမှုနဲ့ပတ်သက်ပြီးဂျွန်ဘိုဒန်ကသူ့ဆောင်ထမ်းမှာရေးသားခဲ့ပါတယ်။သမ္မတ Trump ကနောက်လာမယ့် American သမ္မတရွေးကောက်ပွဲစီကိုစကားလမ်းကြောင်းပြောင်းယူသွားပြီးတရုတ်ရဲ့စီးပွားရေးအင်အားကိုတွယ်ဝိုက်ပြောဆိုပါတယ်။ဒါ့အပြင်ရွေးကောက်ပွဲမှာသူနိုင်အောင်လှုပ်ဆောင်ပေးဖို့သမ္မတရှိကိုအံ့ဩသင့်ပွဲပန်ကြားခဲ့တာတွေ့ရပါတယ်လို့ဂျွန်ဘိုဒန်ကရှင်းသားခဲ့ပါတယ်။လက်သမားရဲ့အခန်းကဏ္ဍအရေးပါပုံကိုသူကအလေးနဲ့ထားပြောဆိုခဲ့ပြီးတရုတ်ကဘက်ပစက်နဲ့ဂျုံတွေဝယ်ယူခဲ့မယ်ဆိုရင်ရွေးကောက်ပွဲအတွက်အရေးပါတဲ့ရလဒ်တွေထွက်ပေါ်လာလိမ့်မယ်လို့ဆိုခဲ့ပါတယ်။လယ်သမားတွေကအဓိကမဲဆန္ဒရှင်အင်အားစုဖြစ်ပြီး2016ခုနှစ်ရွေးကောက်ပွဲမှာသမ္မတ Trump ကိုကြီးကြီးမားမားထောက်ခံမှုပေးခဲ့ကြတဲ့သူတွေပါ။အမေရိကန်ကုန်သွယ်ရေးကိုယ်စားလှယ် Robert Lighthizer ကတော့သမ္မတ Trump ဟာရွေးကောက်ပွဲအတွက်အကူအညီတောင်းတာမျိုးလုံးဝမလုပ်ခဲ့ပါဘူးလို့ဘော်ဒူးညက်နေပိုင်းကညင်းဆိုခဲ့ပါတယ်တရုတ်နိုင်ငံရှင်ကျန်းဒေသမှာစောက်လုတဲ့လေ့ကျင့်စကန်တွေနဲ့ပတ်သက်ပြီးထိပ်သီးအစည်းအဝေးဖွင့်ပွဲညစာစားပွဲမှာပြောကြားခဲ့တာကိုလည်းမစ္စတာဘိုဒန်ကသူ့ဆောင်မှာဖော်ပြပါတယ်လေ့ကျင့်စကန်တွေစောက်လုမှုကလုံးဝမှန်ကန်တဲ့လုပ်ရက်ပဲလို့ပြောဆိုပြီးဆက်စောက်လုတဲ့အကြောင်းမစ္စတာထရန့်ကပြောခဲ့တယ်လို့ဖော်ပြထားပါတယ်ဒီပြင်ဗင်နီဇွဲလားကိုဝင်ကျူးကျော်လိုက်ရရင်တိတ်ကောင်းမယ်လို့မစ္စတာထရန့်ကပြောကြောင်းလဲအဲ့ဒီဆောက်ထဲမှာဖော်ပြထားပါတယ်တကယ်တော့အဲ့ဒီတောင်အမေရိကန်နိုင်ငံကအမေရိကန်ပြည်အောင်စုရဲ့အစိတ်ပိုင်းပဲလို့လည်းပြောခဲ့တယ်လို့ဆိုပါတယ်ဒါပေမဲ့တချို့လက်ရှိကျူးကျော်မှုတွေကိုတော့သူကသိစိတ်မပါပါဘူးအာဖဂန်နစ္စတန်စစ်ပွဲနဲ့ပတ်သက်ပြီးအဲ့ဒါဂျော့ဘူးဆိုရဲ့ငတုံးကလှုပ်သွားခဲ့တာလို့သမ္မတထရန့်ကပြောကြောင်းရေးသားထားပါတယ်နောက်ပြီးတော့သမ္မတ Trump ရဲ့အနည်းဆုံးအကြံပေးတွေဟာသူ့ကိုအထင်မကြီးကြဘူးလို့လည်းဂျွန်ဘိုဒန်ကရှင်းသားထားပါတယ်။အင်ဂျီရိုကိုသူစရောက်တော့အင်ဂျီရိုဝန်ထမ်းအကြီးအကဲဂျွန်ကယ်လီကဒီနေရာကနေကြုတ်ဘလောက်တောင်ထွက်သွားခြင်းနေတယ်လဲဆိုတာခင်ဗျားစဉ်းစားတတ်မှာတော့မဟုတ်ဘူး။ဒီနေရာမှာအလုပ်လုပ်ရတာတိတ်ဆိုးတယ်ဆိုတာခင်ဗျားတွေ့လာပါလိမ့်မယ်လို့လည်းပြောခဲ့ကြောင်းလည်းဂျွန်ဘိုဒန်ကသူ့ဆောက်ထမ်းမှာရှင်းသားထားပါတယ်။2018ခုနှစ်မစ္စတာ Trump နဲ့မြောက်ကိုရီးယားခေါင်းဆောင်တို့တွေ့ကြတော့လေနိုင်ငံခြားရေးဝန်ကြီး Mike Pompeo ကစာတူလေးတစ်ကြောင်းရေးပြီးသူ့လက်ထဲ
ချပေးခဲ့တယ်လို့ဆိုပါတယ်။အဲဒီစာတူလေးကတော့တမနာထရန်ဘောသူ့မြင်ကိုရေးထားတာဖြစ်ပြီးသူ့အဓိပ္ပာယ်မရှိရှောက်ပြောနေတာပဲကွာလို့ရေးထားတာဖြစ်ကြောင်းဂျူမိုဒန်ကအစောက်ထဲမှာဖော်ပြထားပါတယ်။တမနာထရန်ရဲ့တစ္ဆာရှိလူယုံတော်လို့အသက်မခံရလေးရှိတဲ့မိုက်ပုံပြီးရောလည်းတမနာထရန်ရဲ့အလုံးလုံးရတာကိုစိတ်ပြည့်ယွန်းရှာနေလို့နှုတ်ထွက်ဖို့စဉ်းစားနေသူတွေတဲကတယောက်ပဲလို့သူကရေးသားထားပါတယ်။တမနာထရန်တမရကြီးတဲ့လွန်းလူဖြစ်ပြီးအင်ဂျီရောရဲ့ဆောင်ရွက်ချက်တွေကိုအန်ဟောလောင်လူဝတ်ထားတဲ့သူအမေရိကန်အစိုးရကိုအထူးကြံဖြစ်စေသူလို့လည်းဂျွန်မိုဒန်ကရေးသားထားပါတယ်ခင်ဗျာ။ဟုတ်ကဲ့ခင်ဗျာဒီစီဇန်လေးကိုဒီမှာပဲရှင်းလားလိုက်ပါတယ်။အားလုံးပဲစိတ်ချမ်းမြေကြပါစေ။